အားလုံးပဲတခင်ရှုခရစ်တော်နာမ၌မင်္ဂလာပါဒီနေ့ကျမတို့ရဲ့အပေါင်းအသင်းတွေကိုကြည့်ချင်းအဖြစ်မနေ့ဖြန်မှာကျမတို့ဘယ်အတိုင်းအတာအထိအောင်မြင်နိုင်လဲဆိုတဲ့အရာကိုကြိုသင်ပြီးတော့မှသွက်ဆကြည့်လို့ရတာဖြစ်ပါတယ်။ဘာကြောင့်လဲအပေါင်းအသင်းဆိုတာဟာဒီနေ့ကျမတို့ရဲ့စဉ်စားတွေးခေါ်မှုကိုတနည်းတစ်ပုံလွှမ်းမိုးထားလို့ပဲဖြစ်ပါတယ်။စဉ်စားတွေးခေါ်တဲ့အရာပေါ်မှာမူတည်ပြီးတော့ကျမတို့ကခံစားတယ်ပြီးတော့ရွေးချယ်ဆုံးဖြတ်တာဖြစ်တယ်။ဒါကြောင့်မို့လို့အပေါင်းအသင်းဟာအင်မတန်မှအရေးကြီးတာဖြစ်တယ်။ဝိညာဉ်လူတယောက်ဖြစ်တဲ့အခါမှာလည်းပဲအပေါင်းအသင်းဟာအင်မတန်မှအရေးကြီးတာဖြစ်ပါတယ်။ဒါကြောင့်ဆာလံဆရာက139ခုမြောက်သောဆာလံအပိုင်ငယ်63မှာကိုရောကိုကြောက်ရွံ့သောသူပေးတော်မူသောဩဝါဒကိုနားထောင်သောသူရှိသမျှတို့နှင့်အကျွန်ုပ်ပေါင်းဖော်တတ်ပါ၏။ဆာလံဆရာဒီနေရာမှာပေါင်းသင်းတဲ့အပေါင်းအဖော်ကိုတွေ့ရပါတယ်။ဒီနေ့ယုံကြည်သူတယောက်ဟာအပေါင်းအသင်းအရေးကြီးတယ်ဆိုတဲ့အရာနဲ့ပတ်သက်ပြီးတော့မှစင်ချင်းခွန်အားယူဖို့အတွက်ခဏလောက်ဆုတောင်းဆက်ကပ်အနိုင်ရအောင်။အသက်ရှင်တော်ဖရာချိန်တိုင်းကိုပြင်ဆင်ပေးတော်ကြောင့်ကိုရောကိုကျေးဇူးတင်နေ။ဒီနေ့ဒီနှုတ်ကပတ်တော်ကိုနားထောင်နေတော်သူရှိတဲ့နေရာမှာတန်ရှင်တော်ဝိညာဉ်တော်ဖရာအလုလုပါကိုရောအတန်ကြာပြီးအသက်တာထဲမှာလွတ်မြောက်ခြင်းဖြစ်စေပါ။ယေရှုခရစ်နာမကိုမြည်ပြီးအချိန်တိုင်းနဲ့နှုတ်ကပတ်တော်ကိုရောလက်တော်တို့ဆက်ကပ်ပါ၏ဖဖရာ။အာမင်။ဒီနေ့ရေချိုးပြီးတော့ရေမွေးဘလောက်ပဲဖြန်းထားဖြန်းထားငပိကျော်တဲ့အခန်းထဲကိုဝင်သွားမယ်ဆိုလို့ရှိရင်ငပိနှက်ဆွဲလာမှာဖြစ်ပါတယ်။ဒီလိုပဲဒီနေ့ကျမတို့ရဲ့အသက်တာထဲမှာအပေါင်းအသင်းဆိုတဲ့အရာဟာသူတို့ရဲ့စဉ်စားတွေးခေါ်တဲ့အရာတွေသူတို့ရဲ့ပြုမှုပြောဆိုတဲ့အရာတွေဟာတနည်းသဖို့ကျမတို့ကိုလွန်မိုးမှန်မသိလွန်မိုးလာတာဖြစ်ပါတယ်။ဒါကိုဆာလံဆရာကကောင်းကောင်းသဘောပေါက်တဲ့အတွက်ကြောင့်မို့လို့သူပေါင်းသင်းတဲ့အပေါင်းအသင်းတွေဟာဘယ်လိုလူမျိုးကိုပေါင်းသင်းတယ်ဆိုလို့ရှိရင်ကိုရောကိုကြောက်ရွံ့သောသူနဲ့ပေါင်းသင်းတယ်ဆိုတဲ့အရာကိုတွေ့ရပါတယ်။ဒီနေ့ကျမတို့မြေကြီးပေါ်မှာအသက်ရှင်တဲ့အခါမှာအပေါင်းအသင်းဆိုတာရှိရပါတယ်။လူဆိုတာတက်ရောက်ထဲနေလို့မရပါဘူး။လူတိုင်းလူတိုင်းမှာအပေါင်းအသင်းရှိရတာဖြစ်တယ်။ဒီနေ့ကျမတို့ပေါင်းသင်းနေတဲ့အပေါင်းအသင်းဟာဖယားကိုမကြောက်ရွံ့တဲ့သူတွေနဲ့ပေါင်းသင်းတဲ့အခါမှာဖယားကိုမကြောက်ရွံ့တဲ့အသွေးအခေါ်တွေပဲဒီနေ့ကျမတို့ရဲ့အသက်တာထဲမှာလွှမ်းမိုးလာမှာဖြစ်တယ်။ဖယားကိုမကြောက်ရွံ့တဲ့သူနဲ့မြန်မြန်ပေါင်းနေလေဒူးစရိုက်ကိုမြန်မြန်လှုပ်ရဲလေးလေးပဲဒူးစရိုက်လှုပ်တာလည်းပဲဘာမှစိတ်ပူစရာမရှိသလိုမျိုးလွတ်လွတ်လပ်လပ်နဲ့လှုပ်လာတတ်တယ်။ဘာကြောင့်လဲ?ဖယားကိုမကြောက်ရွံ့လို့ဖြစ်ပါတယ်။နောက်ဆာလံဆရာဘယ်လိုလူမျိုးနဲ့ပေါင်းတင်တယ်လဲ?ပေးတော်မူသောဩဝါဒကိုနားထောင်တော်သူရှိသမျှတို့နေအကျွန်ုပ်ပေါင်းဖို့တတ်တယ်လို့ပြောတာဖြစ်တယ်။ဖယားစကားကိုနားထောင်နေသူနဲ့ဆာလံဆရာကပေါင်းတင်တာဖြစ်တယ်။ဒီနေ့ဖယားစကားကိုနားမထောင်တတ်တဲ့သူနဲ့ပေါင်းသင်းတယ်ဆိုလို့ရှိရင်ကျမတို့ရဲ့အသက်တာထဲမှာအဲ့ဒီဖယားစကားကိုနားမထောင်တဲ့အကျင့်တွေကူးဆက်လာတတ်တာဖြစ်တယ်။ဒါကြောင့်ဒီနေ့ကျမတို့ရဲ့အသက်တာထဲမှာအပေါင်းအသင်းအင်မတန်မှအရေးကြီးတယ်။ဆာလံဆရာကတော့သူ့ရဲ့အပေါင်းအသင်းကိုဖယားကိုကြောက်ရွံ့တော်သူပြီးတော့ဖယားစကားကိုနားထောင်တဲ့သူနဲ့ပေါင်းသင်းနေရဆိုတဲ့အရာကိုတွေ့ရပါတယ်။ဒီလိုပြောတဲ့အခါမှာကျမတို့စီမှာမေးစရာမေးခွန်းရှိတယ်။သခင်ယေရှုတောင်မှပြည်သားတွေနဲ့ပေါင်းဖော်တာပဲအခွန်ခံတွေနဲ့ပေါင်းဖော်တာပဲသခင်ယေရှုညှဉ်းညွှန်းသွားလို့လားဆိုပြီးတော့မှမေးစရာရှိပါတယ်။ဒီနေ့ကျမပြောချင်နေတဲ့အရာကလဲကျနေတဲ့သူတွေကိုဆွဲမထူရဘူး။ဒီလိုမျိုးအသက်တာထဲမှာအမားပြင်ချင်တဲ့စိတ်ရှိပြီးတော့မှဖခင်ဘက်ကိုလှည့်လာချင်တဲ့သူတွေကိုမဆွဲခေါ်ရဘူးလို့ပြောနေတာမဟုတ်ပါဘူး။ကျမတို့ရဲ့အသက်တာထဲမှာတကယ်အသွင်းကျကျပေါင်းသင်းတာတကယ်ပဲကိုယ့်ရဲ့ဘဝမှာပြဿနာတစ်စုံတစ်ခုရှိတဲ့အခါမှာတိုင်ပင်တာဒီလိုလူမျိုးအပေါင်းအသင်းဟာဘယ်လိုမျိုးနဲ့ပေါင်းသင်းနေတယ်လဲဆိုတဲ့အရာကိုဒီနေ့ကျမအနေနဲ့ဝေမျှနေခြင်းဖြစ်ပါတယ်။တေချာရာကကျမတို့အသက်တာထဲမှာတစ်စုံတစ်ခုကြုံရတဲ့အခါမှာမမြင်ရတဲ့ဖျားသခင်ကိုကျမတို့ပေါင်းဖော်တာမှန်ပေမဲ့မြင်ရတဲ့လူနဲ့လည်းပဲကျမတို့ကစကားပြောချင်သေးတာဖြစ်တယ်။အဲဒီလိုမြင်ရတဲ့လူတယောက်ယောက်ကိုကျမတို့ကြုံတွေ့နေရတဲ့အခြေအနေကိုပြောပြတဲ့အခါမှာအဲ့ဒီလူကဖယားကိုမကြောက်ရွံ့ဘူးဆိုလို့ရှိရင်ဖယားကိုမကြောက်ရွံ့နဲ့အကြံဉာဏ်ပဲကိုယ့်ကိုပေးမှဖြစ်တယ်။အဲ့ဒီလူဟာဖယားစကားကိုနားမထောင်တဲ့သူဖြစ်တယ်ဆိုလို့ရှိရင်ဖယားစကားကိုနားမထောင်တဲ့အကြံဉာဏ်ပဲဖယားနဲ့ဆန့်ကျင်ဘက်ဖြစ်တဲ့အရာတွေကိုပဲလှုပ်ဖို့တင့်ကိုတိုက်သွန်းမှဖြစ်တယ်ခွန်အားပေးမှဖြစ်ပါတယ်။အဲ့ဒီတော့ကျမတို့ရဲ့အသက်တာထဲမှာဘာဖြစ်သွားမလဲ။ဖယားရဲ့အလိုတော်နဲ့အကြံစီထက်ကနေတွေးဖယ်သွားဖို့အတွက်ပဲရှိတာဖြစ်ပါတယ်။ဒါကြောင့်ဒီနေ့ကျမတို့ရဲ့အပေါင်းအသင်းဟာအင်မတန်မှအရေးကြီးတာဖြစ်ပါတယ်။
တမန်တော်ပေါလုကကောရိန္သုမြို့မှာရှိတဲ့အသင်းတော်ကိုဒီအရာကိုသိချသတိပေးထားတယ်။တစ်ကောအခန်းကြီး15အပိုက်ငယ်33မှာအလွဲမယူကြနှင့်မကောင်းသောသူတို့နှင့်ပေါင်းဖော်ခြင်းအဖြစ်ကောင်းသောအကျင့်တလေယိုယွင်းသက်၏။ဒီနေရာမှာတိတိချာချာပြောထားတာဖြစ်ပါတယ်။မကောင်းတဲ့သူနဲ့ပေါင်းဖော်ခြင်းအဖြစ်ဘာဖြစ်လာမလဲ။ကောင်းတဲ့အကျင့်တလေယိုယွင်းသက်တယ်။ဒီနေ့ဖယားကိုမကြောက်တဲ့သူနဲ့ပေါင်းတင်တဲ့အခါမှာယေရှုခရစ်ကိုမုန်းတဲ့သူနဲ့ပေါင်းတင်တဲ့အခါမှာဘာဖြစ်လာမလဲဆိုလို့ရှိရင်ကိုယ့်ရဲ့ဖယားကိုချစ်တဲ့စိတ်နှလုံးတော်မှယိုယွင်းသက်လာတာဖြစ်တယ်။ဒီနေ့ဖယားကိုမကြောက်တဲ့သူနဲ့ပေါင်းတင်တဲ့အခါမှာကောင်းသောအကျင့်တလေယိုယွင်းသက်လာတာဖြစ်ပါတယ်။ဒါကြောင့်ဒီနေ့ကျမတို့အသွင်းကြကြပေါင်းတင်တာဒီစုံတစ်ခုတွေ့ကြုံတဲ့အခါမှာတိုင်ပင်တာပြောဆိုတဲ့အပေါင်းအသင်းဟာဘလုံးလူမျိုးနဲ့ပေါင်းတင်ရမလဲဆိုတဲ့အရာကိုဒီနေ့ကျမတို့ဉာဏ်ပညာရှိရှိနဲ့ရွေးချယ်တတ်ဖို့အရေးကြီးတယ်။တမန်ကျမ်းစာထဲမှာတငယ်ချင်းပေါင်းမတဲ့အတွက်ကြောင့်မို့လို့မိုက်မဲတဲ့ဆုံးဖြတ်ချက်ချဘူးတဲ့ရှင်ဘုရင်ကြီးတပါအကြောင်းကိုကျွန်မဝေမျှခြင်းပါတယ်ဓမ္မရာဇဝင်တတိယဆက်ဆောင်အခန်းကြီး7ကိုရောက်လာတဲ့အခါမှာဣဒရီလတိုင်းပြည်ကြီးဟာနှစ်ချမ်းကွဲသွားပါတယ်ဘာကြောင့်လဲရှောလမုန်မင်းကြီးကဖျားစကားကိုနားမထောင်တဲ့အတွက်ကြောင့်မို့လို့ဖြစ်ပါတယ်ရှင်ဘုရင်တယောက်လိုက်နာရမယ့်ဥပဒေကိုရှောလမုန်ကမလိုက်နာခဲ့ဘူးတရားဟောရာကျမ်းအခန်းကြီး18 24ကနေ20မှာဖျားသခင်ကတည်တည်ချာချာပြတ်ထန်းသားပြီးသားဖြစ်တယ်။ရှင်ဘုရင်တယောက်လိုက်နာရမယ့်ဥပဒေတွေရှိပါတယ်။အဲ့ဒါကဘာတွေလဲဆိုလို့ရှိရင်နံပါတ်1ရှင်ဘုရင်ဟာများစွာသောမယားကိုမယူရဘူး။ဒုတိယတစ်ချက်မြင်းတွေကိုအများကြီးမမွေးရဘူး။တတိယတစ်ချက်ရွှေငွေစည်းစိမ်ဥစ္စာများစွာမစည်းပူရဘူး။သတ္တုဒ္ဒတစ်ချက်ဘာလဲဆိုလို့ရှိရင်ဖျားရဲ့ပညတ်တိကျမ်းတွေကိုကူးရေးပြီးကို့အဖို့တင်ထားမှာဖြစ်တယ်။နောက်နံပါတ်5ချက်ကကူးရေးထားတဲ့တမာကျမ်းစာကိုနေ့စဉ်ဖတ်ရွတ်ဆင်ခြင်နှလုံးသွင်းရတာဖြစ်ပါတယ်။ဒါဟာရှင်ဘုရင်တွေလိုက်နာရမယ့်စီကံဖြစ်တယ်။ဒါပေမဲ့ရှောလမုန်မင်းကြီးကဒီနေ့ကျွန်တော်တို့အားလုံးသိပြီးသားပဲ။နံပါတ်1သူ့ရဲ့အသက်တာထဲမှာများစွာသောမယားတွေကိုယူခဲ့တာဖြစ်ပါတယ်။နောက်မင်းတွေများစွာရှောလမုန်မင်းကြီးကမွေးခဲ့တာဖြစ်တယ်။နောက်စီးစိမ်ဥစ္စာများစွာကိုရှောလမုန်မင်းကြီးကစီးပူးခဲ့တယ်။သူယူတဲ့မိန်းမတွေရဲ့ဖျားတွေကိုသူကလိုက်ပြီးတော့မှနေရာပေးတယ်။နောက်ဖျားတွေနောက်ကိုလိုက်သွားတယ်။ပြီးတော့ရှောလမုန်မင်းကြီးရဲ့စိတ်နှလုံးဟာဖျားသခင်စီကနေလွဲသွားတာဖြစ်တယ်။အဲ့ဒီလိုရှင်ဘုရင်ကြီးကရှင်ဘုရင်တယောက်လိုက်နာရမယ့်ဖျားသခင်ချောက်မှတ်ထားတဲ့ဥပဒေကိုမလိုက်နာတာဖြစ်တဲ့အတွက်ကြောင့်မလို့ဣဒရီလတိုင်းမီကြီးဟာအမင်္ဂလာဖြစ်တယ်။တိုင်းမီကြီးကနှစ်ချမ်းကွဲသွားတာဖြစ်ပါတယ်။သူ့ရဲ့ကျွန်းထဲကရေရောပေါင်းဆိုတဲ့သူဟာသူကိုပုံကန်စရာအကြောင်းဖြစ်လာတယ်။ဘာကြောင့်လဲဆိုလို့ရှိရင်ရေရောပေါင်ကိုဖျားသင်ကဣဒရီလအမျိုးသားတွေရဲ့ခရိုင်ဆဲခရိုင်ကိုပေးမယ်။တခရိုင်ပဲရှောလမုန်မင်းကြီးရဲ့မျိုးဆက်ကဆက်ခံရမယ်ဆိုပြီးတော့မှပြောတာရှိပါတယ်။အဲ့ဒါနဲ့ရှောလမုန်မင်းကြီးကရေရောပေါင်ကိုလိုက်တက်တယ်။အဲ့တော့ရေရောပေါင်ကအဲဂရုရှင်ပြင်စီကိုတွားပြီးတော့မှခိုးလုံရတာဖြစ်တယ်။အခုဓမ္မရာဇဝင်တတိယစာဆောင်7ကိုရောက်လာတဲ့အခါမှာဣဒရီလတိုင်းမြင့်ကြီးမှာရှောလမုန်မင်းကြီးကဆုံးပါသွားပြီ။သူ့ရဲ့သားတော်ယောပောင်ကနန်းတက်လာတာဖြစ်တယ်။အဲ့ဒီတော့ဒီရေယောပောင်ကနေပြီးတော့မှဣဒရီလအမျိုးသားတွေရဲ့ကိုစားမင်းကြီးယောပောင်ကိုတွားပြီးတော့မှဆွေးနွေးတာဖြစ်တယ်။ငါတို့ကိုနင့်အဖေလက်ထက်လုံးကလုံးမျိုးအခုနဲ့အများကြီးမကောက်ပါနဲ့ပြီးတော့မှငါတို့ကိုအများကြီးမခိုင်းပါနဲ့လူတဦးတယောက်ရတဲ့နဲ့ခံစားရမယ့်အခွင့်အရေးကိုပေးပါဆိုပြီးတော့မှတိုင်းသူပြည်သားတွေရဲ့ကိုစားရေယောပောင်ကလာပြီးတော့မှယောပောင်ကိုဆွေးနွေးတာဖြစ်ပါတယ်။အဲဒီလိုယောပောင်ကိုလာပြီးဆွေးနွေးတဲ့အခါမှာယောပောင်ကပထမဦးဆုံးအနေနဲ့သူဘယ်သူနဲ့တိုင်ပင်တယ်လဲဆိုလို့ရှိရင်သူ့ရဲ့ခမဲတော်ရှောလမုန်မင်းကြီးစီမှာခစားတဲ့အသက်ကြီးတဲ့ပညာရှိတွေနဲ့တိုင်ပင်တာဖြစ်တယ်။အဲတော့အသက်ကြီးတဲ့ပညာရှိတွေကဘယ်လိုမျိုးအကြံပေးတယ်လဲဆိုလို့ရှိရင်သူတို့ဆွေးနွေးတဲ့အရာကိုလက်ခံဖို့အတွက်အကြံပေးတာဖြစ်တယ်။အဲဒီအချိန်မှာသူတို့တွေဟာတင့်စီကိုပြန်လာမယ်။အဲတော့တိုင်ပင်အတွက်ကောင်းမယ်ဆိုပြီးပြောပါတယ်။ဒါပေမဲ့ယောပောင်ဟာအဲ့ဒီအသက်ကြီးတဲ့ပညာရှိတွေပေးတဲ့အကြံဉာဏ်ကိုလက်မခံခဲ့ပါဘူး။ယောပောင်ဟာရှောလမုန်မင်းကြီးရဲ့သားဖြစ်ပါတယ်။ရှောလမုန်မင်းကြီးဆိုတာကဒီနေ့ကျမတို့အားလုံးသိပြီးသားပဲ။ကျမ်းစာထဲမှာဖျားသခင်စီကနေပြီးတော့မှဉာဏ်ပညာကိုရတဲ့အသက်ငယ်ငယ်နဲ့ဘယင်ဖြစ်လာတဲ့မင်းကြီးတစ်ပါးဖြစ်တယ်။သူအင်မတန်မှတော်တာဖြစ်တဲ့အတွက်ကြောင့်မလို့အတိုင်းတိုင်းအပီပီကသူတွေကတောင်မှလာပြီးတော့မှရှောလမုန်မင်းကြီးစီမှာပညာလာပြီးစီးပူးရတာဖြစ်တယ်။ရှောလမုန်မင်းကြီး
ဆောက်တဲ့ဗိမာန်တော်ခန်းနာလွန်အားကြီးလို့တကူးတကလာပြီးတော့မှကြီးရှုရတာဖြစ်တယ်။ရှောလမုန်မင်းကြီးရဲ့ဉာဏ်ပညာထူးခြားတဲ့အရာကိုမချီးမွမ်းမဲနဲ့မနေနိုင်ကြဘူး။ဒါပေမဲ့အခုရှောလမုန်မင်းကြီးရဲ့တားအရင်ခေါက်ခေါက်ဖြစ်တဲ့သူဟာ ဖခင်ရဲ့ထင်းနှံကိုဆက်ခံခွင့်ရခဲ့ပေမဲ့လည်းဖခင်ရခဲ့တဲ့ပညာမျိုးကိုတော့သူစီမှာမရခဲ့ပါဘူး။ယောဘောင်ကအသက်42မှာနန်းတက်ခဲ့တာဖြစ်တယ်။ သူ့ရဲ့မိခင်ကအာမုံအမျိုးသားနေမအမိရှိတယ်ဆိုတဲ့အရာကို300ခန်းကြီးဆက်လေးပိုင်းနဲ့ဆက်တက်မှာဖော်ပြထားပါတယ်။အဲ့ဒီတော့ယောဘောင်ကအသက်အရွယ်ကြီးရင်တဲ့အခါကျမှနန်းတက်ခဲ့တာဖြစ်တယ်။တပါးမျိုးသားနဲ့ရတဲ့သားဖြစ်တယ်။အခုသူ့ရဲ့အသက်တာထဲမှာဘာဖြစ်လဲ။ညံမဲ့တယ်။သူဟာအသက်ကြီးတဲ့ပညာရှိတွေရဲ့စကားကိုနားမထောင်ဘူး။အဲ့ဒီအစားသူကဘသူတွေနဲ့တွားပြီးတော့မှဆွေးနွေးတိုင
ကျွန်တော်ရောပေါင်းဒီမလိုက်ခစားမြေခစားတော့မိမိသူငယ်ချင်းတို့နေတိုင်ပင်လျက်တဲ့ခမဲတော်လက်ထက်တုံးကမင်းတို့ရိပုံမှာလေးတဲ့တပိုးကိုတင်တယ်အခုငါလက်ထက်မှာထပ်ပြီးတော့မှတင်အောင်မှာဆိုပြီးပြောတာဖြစ်တယ်ပြီးတော့သူ့တငယ်ချင်းတွေကဘာထပ်ပြီးမှပြောခိုင်းလဲခမဲတော်လက်ထက်တုံးကမင်းတို့ကိုကျင်းလုံးနဲ့ရိုက်တာအခုငါကကင်းမီကောင်းနဲ့ရိုက်မှာဆိုပြီးတော့မှအဲ့လိုမိုက်မဲတဲ့အကြံကိုရောပေ
ရောက်လာတဲ့ရေရောပေါင်ကို၃ရက်အကြာမှာအဖြေပြန်ပေးလိုက်တဲ့အရာကမိုက်မဲတဲ့တငယ်ချင်းတွေစီကလည်းရလာတဲ့အကြံဉာဏ်ဖြစ်ပါတယ်။အဲ့ဒီတော့ဘာဖြစ်လဲဆိုလို့ရှိရင်ရေရောပေါင်နဲ့ရောပေါင်ဟာကြီးစွာသောရံပက်ဖြစ်လာတယ်။အသက်ရှင်နေမြကာလပတ်လုံးသူတို့ဟာရံပက်ပြူသွားတယ်ဆိုတဲ့အရာကိုတွေ့ရတယ်။ရောပေါင်ရဲ့အသက်တာရမ်းမှာအင်မတန်မှမိုက်မဲတဲ့ဆုံးဖြတ်ချက်မျိုးကိုချလိုက်တာဖြစ်တယ်။တိုင်းပြည်ရဲ့အကျိုးကိုအားနည်းစေတဲ့ယုံယော့စေတဲ့အကြံအဉာဏ်မျိုးကိုသူပေါင်းတဲ့တငယ်ချင်းတွေစီကနေရယူပြီးတော့မှဆုံးဖြတ်ချက်ချခဲ့တာဖြစ်တယ်။ဒါကိုကြည့်ချင်အပြင်ဒီနေ့ကျမတို့တိုင်ပင်ဆွေးနွေးတဲ့တငယ်ချင်းတွေကျမတို့ပေါင်းတဲ့အပေါင်းအသင်းတွေဟာဘလောက်တောင်အရေးကြီးတယ်လဲဆိုတဲ့အရာကိုတွေ့ရပါတယ်။ဘာကြောင့်လဲလူဆိုတာကတခုခုကြုံရတဲ့ခါမှာကိုယ့်ရဲ့တငယ်ချင်းတွေနဲ့ပဲပြောပြပြီးတော့မှတိုင်ပင်လေးရှိတာဖြစ်ပါတယ်။အဲ့တော့အဲ့တငယ်ချင်းတွေစီကနေပြီးတော့မှဖယားကိုကြောက်ရွံ့တဲ့တငယ်ချင်းတွေဆိုလို့ရှိရင်ဖယားရဲ့လူကပတ်တော်နဲ့ယုံညီတဲ့အကြံဉာဏ်ကိုပဲပေးမှာဖြစ်ပါတယ်။ဖယားစကားကိုနားထောင်တဲ့အသက်တာရှိတဲ့တငယ်ချင်းတင့်မှာရှိတယ်ဆိုလို့ရှိရင်တင့်ကိုအချင်းဤတစ်ခုအတွက်မိသားစုကိစ္စလားဓမ္မမဟုတ်ပဲနဲ့စီးပွားရေးကိစ္စလားလူဝင်ကိစ္စလားလုပ်ငန်းခွင်မှာအဆင်မပြေမှုဖြစ်တာလားတဒနာတစ်ခုခုဖြစ်တာလားဆွေးနွေးတိုင်ပင်တဲ့အခါမှာလူကပတ်တော်အတိုင်းပဲတင့်ကိုလမ်းပြမယ်တိုင်ပင်မှာဖြစ်ပါတယ်အကြံပေးမှာဖြစ်ပါတယ်ဒါပေမဲ့နှုတ်ကပတ်တော်မသိတဲ့သူနှုတ်ကပတ်တော်မရှိတဲ့သူဖယားကိုမကြောက်ရွံ့တဲ့သူဖယားကိုမုန်းတဲ့သူနဲ့ဒီသွားပြီးတိုင်ပင်မယ်ဆိုလို့ရှိရင်နှုတ်ကပတ်တော်နဲ့ဆန့်ကျင်ပဲဖြစ်တဲ့အကြံဉာဏ်ကိုပဲသင်ကရမှာဖြစ်တယ်ဒါကြောင့်ဒီနေ့ဒီနှုတ်ကပတ်တော်ကိုနားထောင်နေတဲ့ယုံကြည်သူညီကိုမောင်မတွေရဲ့အသက်တာချင်းမှာအပေါင်းအသင်းဘလို့မျိုးတွေနဲ့ပေါင်းသင်းနေတယ်လေအရေးကြီးပါတယ်ဝိညာဉ်ရေးရာထဲမှာတင့်အတွက်အပေါင်းအသင်းကောင်းရှိဖို့အတွက်လိုတယ်ဖယားကိုကြောက်ရွံ့တဲ့သူဖယားစကားကိုနားထောင်တဲ့သူနဲ့ပဲဆာလံစရာကတော့အပေါင်းအဖော်လုပ်တယ်လို့ပြောပါတယ်ဒီနေ့ကျမတို့ရဲ့အသက်တာထဲမှာအင်မတန်မှဆင်ခြင်ဖို့အတွက်ဖြစ်ပါတယ်ယုံကြည်သူမှန်တယ်ဆိုလို့ရှိရင်ခရစ်တော်ထဲမှာအပေါင်းအသင်းရှိဖို့အတွက်အင်မတန်မှအရေးကြီးတာဖြစ်တယ်133ခုမြောက်သောဆာလံမှာဘာပြောထားတယ်ဆိုလို့ရှိရင်ညီကိုရိသဘောတူလေပေါင်းဖော်တဲ့အရာဟာအင်မတန်မှကောင်းတယ်လို့ပြောတာဖြစ်တယ်ဒီနေ့ကျမတို့ခရစ်တော်ထဲမှာအပေါင်းအသင်းရှိဖို့အတွက်လိုအပ်ပါတယ်အဲ့ဒီလိုခရစ်တော်အထင်းမှာရှိတဲ့အပေါင်းအသင်းနဲ့အချင်းချင်းပေါင်းသင်းတဲ့အရာဟာဖယားခင်အင်မတန်မှသဘောကျတယ်လို့ပြောတာဖြစ်တယ်အင်မတန်မှကောင်းတယ်လို့ပြောတာဖြစ်တယ်အဲ့လိုခရစ်တော်အထင်းမှာပေါင်းသင်းတဲ့အခါမှာဘာဖြစ်လာမလဲစာစာနဲ့မတူလို့ဆက်ပြီးပြောထားတဲ့အာရုံဤကောင်းပေါ်မှာလောင်းရဲ့သူဤမုတ်ဆိတ်တို့စီ၍လဲဆွတဲ့အောင်ကြတော့နဲ့နာစီကဲလို့ဖြစ်ဤဒီနေ့ဘိတ်သိက်ဆိုတာကဥကောင်းကနေပြောမှပေးရတာဖြစ်တယ်ယေပရောဟိတ်ကြီးအာရုံရဲ့ခေါင်းပေါ်မှာဘိသိက်စီလောင်းလိုက်တဲ့အခါမှာသူ့ရဲ့ခေါင်းကနေသင့်မုတ်စိတ်ကနေသင့်လယ်ဘင်းကနေပြီးတော့မှတကောလုံးကိုအဲ့ဒီနန္တာစီကနေပြီးတော့မှစီးသွားတာဖြစ်တယ်ဒီလိုပဲဒီနေ့ခရစ်တော်ဆိုတဲ့ဥကောင်းတော်အောက်မှာရှိတဲ့အပေါင်းအသင်းတွေဆိုလို့ရှိရင်ဥကောင်းတော်ဖြစ်တဲ့ခရစ်တော်စီကနေစီးကြလာမဲ့ဒီဘိသိက်ချင်းဆိုတဲ့အရာဟာဒီနေ့အင်္ကာရောဝင်အချင်းချင်းတွေထဲမှာသင့်ပြီးသင့်စီးဆင်းသွားပြီးတော့မှတကယ်ပဲဖခင်ရဲ့ဘိတ်တိတ်နဲ့တော်လာအသက်ရှင်နေသူဖြစ်လာမယ်အဲ့တော့ဘာဖြစ်လာမလဲ
သောစာသုံးမြောက်သောဆန္ဒပိုင်း၃မှာဟေရမုန်တောင်နှင့်ဇီယုန်တောင်ယူပေါ်သို့ကြာသောနှင်းကဲ့သို့ဖြစ်ထို့သူနေကြသောအရာ၌ထာဝရဘုရားသည်အစင်မြတ်အသက်ရှင်ခြင်းအခွင့်တည်ဟုသောကောင်းကြီးမင်္ဂလာကိုစီရင်တော်မူ၏။ဒီညမှာပြောထားတာဖြစ်သည်ဟေရမုန်တောင်နှင့်ဇီယုန်တောင်ယူပေါ်မှာကြာတဲ့နင်းလိုမျိုးပါပဲတဲ့။အင်တန်မှကောင်းတာဖြစ်ပါတယ်။အဲ့လိုနေရာမှာဘယ်လိုမျိုးဖြစ်လဲ။ထာဝရဘုရ
ပေါင်းအသင်ဖြစ်တယ်။ဖယားကိုကြောက်ရွံ့နေသူဖယားစကားကိုနားထောင်တဲ့အပေါင်းအသင်နဲ့ပေါင်းတဲ့နယ်ဆိုလို့ရှိရင်ဖယားသခင်ရဲ့ကောင်းကြီးမင်္ဂလာအဲ့နေရာမှာရှိနေတာဖြစ်တယ်။ဒါပေမဲ့ခရစ်တော်ရဲ့အပြင်ဘက်မှာရှိတဲ့အပေါင်းအသင်ဆိုလို့ရှိရင်ဒီနေ့ကျမတို့ရဲ့အသက်တာထဲမှာကောင်းသောအကျင့်ဒလိတော်မှာယိုယွင်းသွားပြီးတော့မှမိုက်မဲတဲ့ဆုံးဖြတ်ချက်တွေမိုက်မဲတဲ့ရွေးချယ်မှုတွေကိုပြုတ်ပြီးတော့မှအသက်တာထဲမှာအမင်္ဂလာဖြစ်သွားမယ်။ဒါကြောင့်ဒီနှုတ်ကပတ်တော်အဖြစ်ကျမအယောက်ချင်းစီတန်းကိုခွန်အားပေးပါရယ်။ကျမတို့ရဲ့အသက်တာထဲမှာအပေါင်းအသင်ဘယ်လိုမျိုးပေါင်းသင်းနေသလဲ။ဒီနေ့ကျမတို့ရဲ့အနာဂတ်ဟာလက်ရှိပေါင်းသင်းနေတဲ့အပေါင်းသင်းနေနဲ့လည်းပဲအများကြီးတက်ဆိုင်မှုရှိပါရယ်။ဒါကြောင့်ဒီနေ့ဝိညာဉ်လူမှန်လေဆိုလို့ရှိရင်ခရစ်တော်အထက်မှာအပေါင်းအသင်ဖွဲ့ထားတဲ့သူတွေဖြစ်ဖို့အတွက်နဂဘတော်အားဖြင့်တိုက်တွန်းခေါ်အပ်ပေးတယ်။အားလုံးပေါ်မှာဖျားရှင်ကောင်းကြီးရှိပါစေ။ခဏလောက်ကျွန်တော်ရဲ့အသက်တာထဲမှာဆုတောင်းဆက်ကအနံ့ရအောင်။အသက်ရှင်တော့ဖျားနဂဘတော်ကိုပြည့်စုံပေးရတဲ့ဂျေဇုတဲ့နဲ့အပေါင်းအသင်းအကြီးကြီးရဲဆိုတဲ့အရာကိုတည်ရတဲ့တော်ကိုရောကိုဂျေဇုတင်ပါရယ်။ဒီနေ့သမီးတို့ရဲ့အသက်တာချင်းမှာခရစ်တော်ရဲ့အပြင်ဘက်မှာရှိတဲ့ဖျားကိုမကြောက်ရွံ့တဲ့သူဖျားစကားကိုနားမထောင်မိတဲ့သူတွေနဲ့ပေါင်းသင်းပြီးတော့မှတို့တွေးတို့လိုက်ပြီးတွေးခေါ်ခံစားဆုံးဖြတ်ချပြီးမားမိတဲ့အရာတွေတော်ဝင်ချတောင်းပန်ပါရယ်။ခရစ်တော်ချင်းမှာအပေါင်းအသင်းရှိဖို့အတွက်တန်ရှင်တော်ဝိညာဉ်တော်ဖျာဒီနှုတ်ကပတ်တော်နားထောင်နေတဲ့သူတွေကိုကိုရောပဲမဆာပါဂျေဇုပြုပါမိမိကိုယ်တိုင်လည်းပဲတကယ်ပဲခရစ်တော်ထဲမှာရှိတဲ့ဖခင်ကိုကြောက်ရွံ့နဲ့ဖခင်စကားကိုနားထောင်နေအပေါင်းသင်းကောင်းတယောက်ဖြစ်ဖို့အတွက်လည်းပဲမဆာပါဂျေဇုတင်နေလို့ဝန်ခံနေဒီ2023ခုနှစ်ဟာတာ၍ကိုရောဖျာတကယ်ဘိတ်သိမ့်နဲ့ကိုရောရဲ့ကောင်းကြီးမင်္ဂလာနဲ့အသက်ရှင်ရတဲ့နှစ်ဖြစ်စေပါဂျေဇုတင်နေလို့ဝန်ခံယေရှုခရစ်နာမကိုမြည်ပြီးအသက်တာအတူတူဆက်ကပ်ပါ၏အာမင်အားလုံးပေါ်မှာဖခင်ရှင်ကောင်းကြီးရှိပါစေ